အာမင်ကောင်းမြတ်ဆုံးလင်းတဲ့အဖဖျားသခင်ရဲ့အထံတော်ပါကနေအသက်ရှင်ခြင်းကောင်းကြီးမင်္ဂလာအရောက်တိုင်းပေါ်မှာတက်ရောက်ပါစေလို့ရှိစွာသခင်ယေရှုနာမတော်မြတ်၌နှုတ်ခွန်းဆက်ပါရီဒီနေ့ကျွန်တော်တို့အတူတကွနှလုံးတွင်းဆင်ခြင်ဖို့ရန်အတွက်ခေါင်းစဉ်အနေနဲ့ဝိညာဉ်ဆိုင်ရာစီကံထားခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှလုံးတွင်းဖို့ခေါ်ဖိတ်ကြိုဆိုခြင်းပါရီအတူတကွကျွန်တော်တို့ကျံပိုက်ကိုဖျောက်တစ်ကောခန်းကြီးကိုအပိုက်ငယ်24ဖြစ်တယ်တစ်နှစ်သုံးမြည်တလင်း၌ပြန်၍ပြေးကြတော့သူအပေါင်းတို့သည်ပြန်၍ပြေးကြတော့လဲတယောက်ဒီတလင်းစုကိုရသည်ဟုတင်တို့မသိကြသလားစုကိုရမိအကြောင်းပြေးကြလောအာမင်ဒီနေ့ကျွန်တော်ဝင်ရတဲ့ဒီနှုတ်ကပတ်တော်ကတော့လွန်ခဲ့တဲ့တပတ်တုန်းကကောင်းကင်ဆိုင်ရာပြည်ပွဲဆိုတဲ့အဆက်လဲဖြစ်ပါတယ်เนาะဒီနေ့ကျွန်တော်တို့တယောက်ဂျင်းစီတိုင်းကဝိညာဉ်ဆိုင်ရာစီကံထားခြင်းလို့ပြောတဲ့အခါမှာဘာကြောင့်ကျွန်တော်တို့ကဝိညာဉ်ဆိုင်ရာမှာစီကံထားရတာလဲအတော်များများကဝိညာဉ်ဆိုင်ရာစီကံထားခြင်းဆိုတာအခုမှကြားကောင်းကြားဖူးလိမ့်မယ်ဘာကိုပြောရလဲဘာကိုဆိုလိုတာလဲဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဝိညာဉ်ဆိုင်ရာစီကံထားခြင်းအဖြစ်ဘာအကျိုးကျေးဇူးရှိတာလဲဒီနေ့ကျွန်တော်တို့အတူတကွနှုတ်ကပတ်တော်အဖြစ်နှလုံးတွင်းဖို့ဖြစ်ပါတယ်အာမင်ဒါကြောင့်ကျွန်တော်တို့လွန်ခဲ့တဲ့အပတ်မှာဘာကိုကျွန်တော်တို့နှလုံးတွင်းခဲ့ကြသလဲဆိုရင်ကျွန်တော်တို့ဖခင်သားသမီးတယောက်ချင်းစီတိုင်းကကောင်းကင်ဆိုင်ရာပြည်ပွဲထဲမှာအသက်ရှင်နေကြတဲ့ပြီးနေကြတဲ့သားသမီးဖြစ်တယ်ဆိုတာကိုကျွန်တော်တို့စာသုံးခဲ့ရတယ်အာမင်ကျွန်တော်တို့တရားချင်းစီတိုင်းဟာဖခင်ရဲ့အသက်ကိုသခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကခံစားခဲ့ရပြီယေရှုကိုယုံကြည်တဲ့အခါမှာကျွန်တော်တို့ဘာရသလဲဆိုရင်ဖခင်ပေးတော်အသက်ကိုရတယ်နောက်စကလုံးတစ်လုံးပြောမယ်ဆိုရင်ဖေးရင်ငရဲသွားစရာမလိုတော့ယေရှုကိုယုံတဲ့အခါမှာဘာကြောင့်မို့လဲသခင်ယေရှုကလောကကိုကြွလာတဲ့အခါမှာလူသားတွေပေးရမယ့်အပြစ်ရဲ့အဖိုးခါကိုပေးဆက်ခဲ့တယ်။ဒါကြောင့်လွန်ခဲ့တဲ့နှစ်ပေါင်း2000လုံးကသခင်ယေရှုခရစ်တော်ကလဝါကားရဲ့ပေါ်မှာတက်တဲ့အခါမှာသင်နဲ့ကျွန်တော်ပေးရမယ့်ပြစ်ကြွေဝတ်ကြွေအာကုတ္တကြွေအားလုံးကိုသူကိုယ်တိုင်ကားတိုင်းပေါ်တပြီးမှတင်းနဲ့ကျွန်တော်တို့ပေးဆက်ခဲ့တာဖြစ်တယ်။ဒါကြောင့်တခင်ယေရှုခရစ်တော်ကလဝါကားတိုင်းပေါ်မှာအသေးခံတယ်လို့ပြောတဲ့အခါမှာဘုသူ့အတွက်အသေးခံတာလဲဆိုတဲ့အခါမှာတင်းနဲ့ကျွန်တော်အတွက်အသေးခံတာဟာလေလုယာပြောပါဦးယေရှုခရစ်တော်ကားတိုင်းပေါ်မှာအသေးခံတာတင်းအတွက်နော်လို့တင်းကိုချစ်လို့ပါအာမင်ယေရှုခရစ်တော်လဝါကားရဲ့ပေါ်မှာအသေးခံတဲ့အခါမှာသင်နဲ့ကျွန်တော်ရဲ့အပြစ်ရဲ့အဖိုးခါကိုဆက်ပြီးရမကောင်းသူ့ရဲ့အဖွေးတော်အပြစ်အပြစ်ရှိသူများကိုဆေးကြောတန့်စင်ပေးတဲ့သခင်ဖြစ်ပါတယ်ဟာလေလုယာပြီးရင်တကြိုချင်းခံကသုံးရမြောက်တော်နေ့မှာသေခြင်းမြစ်စုမှန်ကိုရှင်ပြန်ထမြောက်ပြီးတော့အခုသခင်ယေရှုခရစ်တော်ကပြန်လဲပြီးမှကောင်းကင်အဖကဒုတိယအကျင့်သူကိုယုံကြည်တဲ့သားသမီးတွေရဲ့အတ္တအထဲထဲမှာပြန်လဲပြီးမှဖခင်ဘာလုပ်လိုက်လဲဆိုတဲ့အခါပြန်လဲစီလွတ်ပေးလိုက်တယ်။ဒါကြောင့်မို့အခုကျွန်တော်တို့ရဲ့အတ္တတာမှာယေရှုခရစ်တော်ယုံကြည်တဲ့သားသမီးတွေရဲ့အတ္တတာမှာဘသူပါအသက်ရှင်နေတာလဲဆိုရင်သားတော်ယေရှုခရစ်တော်ကိုယ်တော်တိုင်ကကျွန်တော်တို့အထဲမှာအသက်ရှင်နေတာ။ဒါကြောင့်ဖခင်သားသမီးတယောက်ဖြစ်လာတဲ့အခါမှာသင်ဒီတဲ့ရဲ့ဘဝကိုတင်ထင်းကြောင်းနေတာမဟုတ်တော့အာမင်ခုနကျွန်တော်ပြောခဲ့တယ်လူဆိုတာအကန့်အတတ်နဲ့အသက်ရှင်ရပါတယ်နော်အကန့်အတတ်ရှိပါတယ်ဒါပေမဲ့အခုကျွန်တော်တို့ကဖယားသားသမီးဖြစ်လာတဲ့အခါကျရင်အကန့်အတတ်ရှိတဲ့ကျွန်တော်ရဲ့အသက်တာထဲမှာအကန့်အသက်မဲ့တဲ့ position ဖယားကနေရာရလာတော့ကြောင့်အဲ့ဒီဖယားကကျွန်တော်ကိုလမ်းပြပေးနေတယ်အဲ့ဒီဖယားကကျွန်တော်ကိုပို့ဆောင်ပေးနေတာဖြစ်ပါတယ် hallelujah တကြုံကျွန်တော်တို့ကဖယားသားသမီးတွေဖြစ်တဲ့အခါမှာအခုကျွန်တော်တို့ကိုဖယားတခင်ဘာရစေချင်တယ်လဲဆိုတဲ့အခါကျရင်
ကျွန်တော်တို့ကိုဖျားပေးတဲ့ခွင့်လွှတ်ခြင်းထောင်ရအသက်ကိုပဲရရှိခြင်းနာမဟုတ်ဘူးဘာပါရရှိခြင်းတလဲဆိုရင်စုလတ်ကိုပါရရှိခြင်းနဲ့ပြောကြည့်ပါဦးပါလေအဲ့ဒီစုလတ်အရေးကြီးတယ်နော်အရေးကြီးတယ်အဲ့ဒီစုလတ်ကဖျားရဲ့နှုတ်ကပတ်တော်ထဲမှာပါပြောလဲဆိုတော့မညိုနွမ်းမပျက်စီးဘူးဒါကြောင့်ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းကအခုဖျားသားသမီးတွေဖြစ်တဲ့အခါမှာကျွန်တော်တို့ကကော
ထိုးတူတော်ဒီညိုးနွမ်းပျက်စီးတတ်တော်ပန်းဦးရစ်ကိုရခြင်းအလိုငါပြုကြ၏ငါတို့မူကားမညိုးနွမ်းမပျက်စီးနိုင်တော်ပန်းဦးရစ်ကိုရခြင်းအလိုငါပြုကြ၏အာမင်တစ်ကောခန်းကြီးကိုပိုက်ငယ်25ဖြစ်ပါတယ်အိမ်မှာကောင်းကောင်းလေးစီလာတယ်ဒါပေမဲ့ဒီရောက်တော့ကွန်ပျူတာပါဖြစ်လဲမသိပြောင်းပြန်နေဖြစ်ကုန်ရနော်တော်တော်လေးအချိန်ယူရတယ်အဲ့ဒီကွန်ပျူတာကိစ္စကြောင့်ကျွန်တော်ဘမစအခုချိန်လေးအဆင်မပြေဘူးเนาะအိမ်မှာရိုက်တော့တမျိုးဒီရိုက်တော့တမျိုးခဏတော့ကိစ္စမရှိပါအားလုံးမြင်တတ်တယ်ကြားတတ်တယ်ဆိုတော့เนาะကျွန်တော်အရောက်တိုင်းဘုရားသခင်ပြောမဲ့စကားကိုပဲကျွန်တော်ယူရအောင်ပဲကောင်းပြီအဲ့ဒီအထဲမှာကျွန်တော်တို့ကိုဘုရားသခင်ကနားလဲလွယ်တဲ့စကားလုံးပြောမဲ့ဆိုရင်ကျွန်တော်တို့အားလုံးတဘောပေါက်တဲ့အရာကပါလဲဆိုရင်အာကစားနဲ့ကျွန်တော်တို့ဥပမာပေးတယ်ကျွန်တော်စိတ်ထင်ပါတယ်လူတိုင်းကအာကစားတစ်ခုမဟုတ်တစ်ခုကတော့စိတ်နဲ့တက်မှာဖြစ်ပါတယ်ကျွန်တော်တစ်ခုပြောပြမယ်ကျွန်တော်တို့လေတကယ်နာမည်ကြီးလက်ဝိတ်ထဲမှာဖိုက်တာနော်အောင်လမလီကျွန်တော်မြင်ဘူးတယ်အဖွားကြီးတယောက်ဟာကျွန်တော်ဟာလေအဖွားကြီးဆိုတာမကြိုက်ဘူးလို့ထင်တာသူတို့နဲ့မဆိုင်ဘူးလို့ထင်တာအဲတော်မလုံးနဲ့ကျွန်တော်မြင်ရတဲ့အဲ့ဒီဖွားကြီးကလေတီဗီဖန်ထားပေါ်မှာနော်သူကြည့်နေတာတောင်ဖန်ထားပေါ်မှာကြည့်နေဟုတ်တယ်လို့ထိုးလိုက်ပါလားတဲ့ဟုတ်တယ်လို့လှုပ်ပါလားတဲ့သူခြေတော့ကတိုးသေးတယ်တီဗီဖန်ထားတော့မှဘာဖြစ်လဲခြေတော့ကရောက်သွားတာအမလီအမလီကြွတာကြွတာဘယ်တော့အားကစားဖို့ဝါဒနာပါလဲဆိုတော့ကျွန်တော်တို့ထင်တာတော့အကစားဝါဒနာမပါလို့ထင်တာမလီတော့မလုံးနဲ့လူတိုင်းတစ်ခုမဟုတ်ရင်တစ်ခုပါဖြစ်လေအကစားမှာဝါဒနာရှိတယ်အခုဒီမှာပါပြောလဲဆိုတဲ့အခါမှာပွဲ၌ပြန်၍အချင်းချင်းတိုက်တော်တူမြည်ဒီကအယားယား၌တတ်မဲ့ခြင်းကိုချုပ်ထိတတ်တယ်ထူထူတို့ဒီတဲ့ညိုးနွမ်းပျက်စီးတတ်တော်ပန်းဦးရစ်ကိုရခြင်းအလိုငါပြုတယ်ကဲဒီမှာဘာတွေ့ရလဲဆိုတဲ့အခါကြတော့လောကမှာလူတွေကလောကပီးတဲ့ပန်းဦးရစ်ဆိုတဲ့စုလက်ဆောင်ကိုရဖို့ရန်သူတို့ဘာလုပ်ရလဲဆိုတဲ့အခါမှာသူတို့စီမလဲပဲစီကံထားရတယ်စီကံထားရဆိုကြပါစို့မာရသွန်ပြေးတဲ့အပြေးတမတရားသူပြေးကျင်တဲ့အချိန်ပြေးအိတ်ကျင်တဲ့အချိန်အိတ်စားကျင်တာစားလှုပ်ကျင်တာလှုပ်ပြီးမှမာရသွန်ပြေးပွဲကျရင်သွားဝင်မယ်ရမလားတနာတယ်ဟုတ်ရမလားသူတို့ဒီနေ့နေ့စဉ်တိုင်းနေ့လနေ့အဲ့လိုကျင်ရတာနေ့တော်မှအခုကျွန်တော်တို့ဆိုရင်ကျွန်တော်ကဗါလဲဆိုဘက်မင်တန်ကစားတဲ့ခါကျတော့အခုဘက်မင်တန်မှာဗါဖြစ်ဆိုကလေးဒီ၃လနှစ်ကနေစတင်ပြီးမှအမြဲတမ်း legend training နဲ့တော့တကယ် coach နဲ့တေးချသူတို့ကိုတွန်တင်ပြတဲ့ trainer နဲ့တေးချခြင်းလားအဲ့ဒါပဲချိန်မှလဲဆိုတဲ့အခါမှာဆယ်ကျော်နှစ်ရောက်လာတဲ့အခါမှာသူတို့ဒီအနေနဲ့စတင်လို့ဘုနှစ်နှစ်နဲ့ကိုပြင်နေတာကျွန်တော်ကြည့်တဲ့အခါမှာကြည့်လောကမှာလောကသားတွေကလောကပီးတဲ့ပန်းဦးရစ်ဆိုတဲ့စုကိုရဖို့ရန်အတွက်သူတို့ဘာလို့ရလဲဆိုစီခံထားရတယ်အနစ်နာခံရတယ်ဒုက္ခခံရတယ်ဒီနေ့ချစ်တော်မိသားစု
တင်းနဲ့ကျွန်တော်ရဲ့အသက်တာအထဲမှာဖခင်သားသမီးဖြစ်လာတဲ့အခါမှာကျွန်တော်တို့ကိုဖခင်ကသူ့ရဲ့ခွင့်လွှတ်ခြင်းကိုပဲပေးခြင်းတာမှမဟုတ်တာဖခင်ရခင်ကသူ့သားသမီးတယောက်ချင်းစီတိုင်းကိုဘာပါပေးခြင်းတယ်လဲဆိုတဲ့အခါမှာဆုလက်ပါပေးခြင်းတယ်ပြောပါဦးအာမင်ဆုလက်ကိုရရှိခြင်းတယ်လို့နှုတ်ဆက်ပေးပါအဲ့ဒီဆုလက်ကဘာပြောလဲဆိုတဲ့အခါမှာငါတို့မူကားတဲ့မညှို့နှွမ်းမပျက်စီးနို
အာမင်ဒါကြောင့်ဒီနေ့အဲ့ဒီဆုလက်ရဖို့ရန်အတွက်ဝိညာဉ်ဆိုင်ရာအထဲမှာကျွန်တော်စီကံထားဖို့လိုအပ်တယ်ကဲလောကသားတွေဘယ်လိုစီကံထားကြနည်းနည်းလေးကျွန်တော်ကြည့်ရအောင်လောကသားတွေကပန်းဥယျစ်ကိုရဖို့ရန်အတွက်ကျွန်တော်အချက်၃ချက်လောက်ပဲကျွန်တော်ရေးထားပေးတယ်သူတို့စီကံထားတဲ့အခါမှာသမက်ခြင်းကိုချုပ်တီးတယ်ခုနကြံပိုက်ထဲမှာကျွန်တော်ပြောပေးပြီသူတို့စားခြင်းတိုင်းအစင်မပြေဘူးနော်စားခြင်းတဲ့ဥစ္စာတောက်ခြင်းတဲ့ဥစ္စာနေခြင်းတလို့ပွားခြင်းတလို့ကဲခြင်းတလို့မရဘူးမရဘူးကျွန်တော်ဆိုရင်အခုလည်းပဲမလုပ်လဲဆိုတဲ့ခါကျတော့အာဂျင်ကိုသွားပြီးမှကိုခန္ဓာကြံ့မှဖို့အတွက်ကျွန်တော်အနေနဲ့သွားတဲ့အခါမှာကျွန်တော် trainer နဲ့တွေ့ရအသေးချာသူလည်းလုပ်ပေးပါတေချာတွေ body weight တွေကိုလုပ်ပြီးတဲ့အခါကျဘလို့စားရမယ်အဲ့သူလည်းကျွန်တော်ကိုတေချာပြောတာဘာဘာညာညာဆိုင်သူစိတ်ဆိုးတယ်သွားမလုပ်နဲ့ဘလို့ဖြစ်တာလဲတဲ့လွန်ခဲ့တဲ့ပတ်မြောက်စာတော်တော်လေးကောင်းအခုဒီတစ်ပတ်ကခိုလိုကြီးဖြစ်နေတယ်တဲ့ဟာပြဿနာစိတ်ဆိုးတယ်ပတ်စံတော်ပေးပြီးမှမသွားမလုပ်နဲ့သူတို့စိတ်ဆိုးတာတကယ်ပြောတာဟောမင်းဘလို့ဖြစ်တာလဲတဲ့မင်းအစီစိတ်နေတော်တော်စားထားပြီးမှလာတယ်ဒီမှာပြနေတယ်အော်လေလို့လည်းမရခုစက်ကပြတာဟုတ်အာမင်းကရောကွာကြည်စံကြည်စံတကယ်တကယ်ဘာကြောင့်မို့လဲဆိုကျွန်တော်တို့ရဲ့အတက်တော်ဒါကျိုးကျိုးလေးပဲပြောပြသေးတာဒါကျွန်တော်စက်မရေးအတွက်နော်အတက်ရွယ်ရလာတဲ့အခါကျတော့ဘာဖြစ်လဲဆိုစက်မရေးလိကျင်ခံလို့ရတယ်နော်လွန်ခဲ့တဲ့ပတ်မှာလည်းပဲအတင်းတော်မိသားစုထဲမှာပြောပြီးပြီဆရာဝန်ထံသွားတယ်တဲ့အလုံးကောက်တယ်ဒါပေမဲ့စက်မရေးလို့ဖို့လိုအပ်တယ်ကျွန်တော်လည်းပြောလိုက်တယ်ဟုတ်တယ်လို့ကျွန်တော်လူတွေကလို့စက်မရေးလိကျင်ခံလို့အပ်တော့ဝိညာဉ်ဆိုင်ရာလိကျင်ခံလည်းလိုအပ်တယ်ကိုယ်ခန္ဓာကိုပဲလိကျင်ခံလို့ပြီးမှကိုယ်ခန္ဓာစက်မတယ်ဒါပေမဲ့ဝိညာဉ်ထဲမှာလိကျင်ခံမလို့ဘူးဆိုရင်ဝိညာဉ်ထဲမှာဆံပွဲကြအဆင်မပြေထောင်ရကာလမှာအရှုံးကြီးပေါ်အဆင်မပြေဘူးကြောင့်ဒီနေ့စီကံထားတဲ့အခါမှာကျွန်တော်ရဲ့တတ္တမဘာဖြစ်တယ်လဲဆိုရင်ကိုယ့်ရဲ့အတ္တတ္တမကိုယ့်ရဲ့သွေးသားတောင်းတမှုကိုကျွန်တော်ဘာလုပ်ရလဲစီကံထားရစားခြင်းတိုင်းမစားဒါလောကလူတွေရဲ့ဥစ္စာပြောတာအချိုးစိတ်နေသူတို့တွေအနေနဲ့ရှောင်ရှားပြီးမှသူတို့တွေကိုတကယ်ကျမ်းမစေတဲ့ခွန်အားပေးတဲ့အစားအစာတွေကိုစားတာပင်ပါလေအနှစ်နာခံကျွန်တော်နည်းလေးရေးထားပေးတယ်ဒုက္ခခံတယ်ပင်ပန်းခံတယ်ချိုးဖဲ့ခံတယ်ကျွန်တော်လည်းဘောလုံးကြိုက်တယ်နော်ဘောလုံးကစားတဲ့သူတွေကြည့်ကြည့်ဟာဒီဘောလုံးကစားတဲ့သူတွေလည်းပဲသူတို့ training ကွင်းသွားတဲ့အခါမှာဘထူးမှရှိတာမဟုတ်အဲ့ဒီထဲမှာပြေးရတယ်ကျင်းရတယ်သက်လုံးကောင်းဖို့ရန်အတွက်အပင်ပန်းခံရတယ်အနုတခံရတယ်ချိုးပဲခံရတယ်ဒုက္ခခံရတယ်ဆင်းရဲခံရတယ်ဘာရဖို့အတွက်လဲပြောပါဦးလောကကပေးတဲ့ဘာဥရစ်နောက်တစ်ခုပြောမယ်စုရဖို့နားလေလွယ်အောင်ကျမ်းစာတော့ဘာဥရစ်လို့ပြောတယ်အတိတ်ပဲပါလေစုအင်္ဂလိပ်လိုက price လို့ရေးထားတာစုရဖို့အာပြိုင်ပွဲဝင်တယ်မလားအခုမကြခင်အိုလံပစ်လဲလာတော့နော်တဘောပေါ့စူရဘူဒီနေ့သူတို့တွေအနေနဲ့အဖိုးခပေးတယ်အမလီသူတို့တွေအချိန်တခြားအတွက်မစင်စားနိုင်သူတို့တွေရဲ့ဥမာပြလက်ဝဲကြိုက်တဲ့သူကလက်ဝဲအတွက်သူ့အတွက်အချိန်ပဲဘောကြိုက်တဲ့သူကဘောလုံးအတွက်သူ့အတွက်ကပါလေအဲ့ဒီမှာပဲအချိန်မြုပ်နေတယ်သူတို့တွေရဲ့အချိန်သူတို့တွေကိုပေးထားတဲ့အစွမ်းตาล้วยโตตัดล่ะပြင်သူတို့ရဲ့ငွေကြေးဘန္တာအဲ့ဒီအဲမှာပဲမြုပ်တာဒီနေ့ကျွန်တော်တို့ရဲ့အတ္တတရမှာကျွန်တော်နည်းနည်းလေးစဉ်းစားစီခြင်းဒါကတော့လောကသားတွေ၃ချက်၄နဲ့ကျွန်တော်နည်းနည်းလေးခ
ခွန်အားယူစေခြင်းဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖခင်သားသမီးတွေကျွန်တော်တို့ကိုလည်းဘယ်ကန္တအထဲမှာကိုကိုကိုမေးကြည့်အောင်ကျွန်တော်မေးခွန်းလေးလည်းဒီမှာရေးထားပေးတယ်ဒီနေ့ဖခင်သားများရဲ့ရည်ရွယ်ချက်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကဘာလဲကောင်းကင်ဆိုင်ရာပြည်လမ်းထဲမှာကျွန်တော်တို့ပြေးနေရလားကိုကိုကိုပဲမေးရကောင်းကင်ဆိုင်ရာပြည်လမ်းထဲမှာရည်ရွယ်ချက်မဲ့စွာပြေးနေတော့တူလားဘယ်လိုမျိုးစိတ်ထားနဲ့ကျွန်တော်တို့ပြေးနေတာလဲဒီနေ့ဝိညာဉ်ပိုင်းဆိုင်ရာမှာကျွန်တော်တို့စီကံထားရလားခါလီကြိုက်နော်ယုံကြည်သူတွေအာနေပူတော့လဲနေပူတယ်မိုးရွာတော့လဲရွာတယ်ပြောပါအောင်ကိုယ်တော်ကြောဘယ်တော့မှပေါ်လာမလဲလောက်ပါအောင်စီကမရှိဘူးဝိညာဉ်ရဆိုင်ရမှာစီကမရှိဘူးကျွန်တော်ဘာပြောနေလဲဆိုတဲ့ခါမှာဒီနေ့ဒီနှုတ်ကပတ်တော်ကကျွန်တော်ကိုကျွန်တော်လည်းပဲချိုးဖဲ့နေတဲ့နှုတ်ကပတ်တော်စကားဖြစ်ပါတယ်ဘာကြောင့်မို့လဲတရားကြံကျွန်တော်လည်းပဲတခိရရှိတော်မဟုတ်မှရောက်တဲ့ခါမှာကျွန်တော်လည်းစွ့ယူခြင်းနဲ့ကဲဒီကလူတွေစွ့မယူခြင်းနဲ့သူဘယ်လိုရှိလဲဘယ်သူမှမရှိပါဘူးကျောင်းငယ်ငယ်တုန်းကကြောင်တက်တဲ့အခါမှာအမလီနိပတ်လေစီဝေရောက်လာပြီဆိုရင်တမော့မော့ပဲနော်ဒါပေမဲ့တနစ်လုံးကဘာဖြစ်လဲစာမစူးစားတဲ့စာမစူးစားခဲ့တာတော့သတိမရအောင်စူယူတော့မယ်ဆိုတော့တမော့မော့ကြီးဖြစ်နေမရအောင်လေမရအောင်လေအခုဒီနေ့ကျွန်တော်တို့ရဲ့အတ္တအထဲမှာသခင်ဖရာကကျွန်တော်တို့ကိုဖာပေးခြင်းလဲဆိုတဲ့အခါမှာစုလပ်ပြီးခြင်းတော့ကြောင့်ဒီနေ့ဝိညာဉ်ပိုင်းဆိုင်ရာအထက်မှာကျွန်တော်တို့စီကံထားဖို့လိုအပ်ပါတယ်အာမင်ဒါကြောင့်ဟေဘရဲစနစ်တစ်ထဲမှာရောက်လာတဲ့အခါမှာအထူးတော့ကျွန်တော်ဖတ်ကြည့်အောင်တော့ထို့ကြောင့်အိညာလောက်များစွာသောတတိပောင်းတို့သည်ငါတို့ကိုဝိုင်းရံလျက်ရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းတော်ဝန်တို့ကို၎င်းနှောက်ရက်တတ်တော်ဒူးဆိုင်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားတော့ပန်းတုံးတိုင်တို့ရောက်ချင်းကအားမလျှော့ပဲပြေးကြကုန်啊ကဲကျွန်တော်တို့တယောက်ချင်းစီတိုင်းကိုဖယားတခင်ပေးတဲ့ပန်းတုံးတိုင်ရှိတယ်အဲ့ဒါဘာလို့လဲဆိုရင်တင်းနဲ့ကျွန်တော်ကိုအသက်ပေးပြီးမှရွေးနှုတ်ကဲတင်တော်ခရစ်တော်ပဲဖြစ်ပါတယ်ခရစ်တော်ဟာတင်းရဲ့ပန်းတိုင်ပဲကျွန်တော်ရဲ့ပန်းတိုင်ပဲဟာလေလုယာခရစ်တော်ရဲ့ပြင်ပကနေလှုပ်တဲ့အရာအားလုံးကတရက်ကြိုင်မီးနဲ့ဖြတ်သွားတဲ့အခါမှာမီးရှို့တဲ့အခါမှာမီးနဲ့ဆစ်လိုက်တဲ့အခါမှာပြာကျသွားလိမ့်မယ်ဒီနေ့မမေ့ပါနဲ့ခရစ်တော်အထင်းမှကျွန်တော်တို့ကိုဖခင်တခင်တိဆောက်ပေးနေတဲ့အရာခရစ်တော်အထင်းမှကျွန်တော်တို့ကိုရယူပေးနေတဲ့အရာကိုကျွန်တော်တို့ရဲ့အတ္တအထင်းမှဝမ်းမြောက်မှုလျော်တတ်ဖို့အင်မတန်မှအရေးကြီးပါတယ်ဟာလေလုယာဒါကြောင့်ဒီနှုတ်ကပတ်တော်ကတကယ်တမ်းကြတော့ဒီပြည့်စနစ်အခန်းကြီးစနစ်မတိုင်ခင်မှာ7ထဲမှာကျွန်တော်ကြည့်တဲ့အခါမှာယုံကြည်ချက်သူရဲ့ကောင်းတွေကိုမှတ်တမ်းတင်ထားတယ်။ကဘာဥကရေကနေစပြီးမှသူရေးထားတယ်။အာဘေလရဲ့အသက်တာ၊အိနောက်ရဲ့အသက်တာ၊နောအေရဲ့အသက်တာ၊အာဗြဟံ၊ဣဇက်၊ယာကုပ်တောင်းလျှောက်တဲ့တွေထူလာတာ။ယုံကြည်ခြင်းနဲ့သူတို့ရဲ့ဘဝကိုဖြတ်တန်းခဲ့တာ။ဒီနေ့ချစ်တော်မိသားစုအဲ့ဒီတက်တဲ့အပေါင်းတွေကကျွန်တော်တို့ကိုနှုတ်ကပတ်တော်ထဲမှာလည်းတက်တဲ့ရေးထားပေးပြီ။ကျွန်တော်တို့ကျွန်တော်ရဲ့အတ္တတာမှာတဲ့နှောက်ရက်တဲ့ခတ်သိမ်းတော်ဝန်ငါတို့ဒီတဲ့ခတ်သိမ်းတော်ဝန်တို့ကို၎င်းနှောက်ရက်တော်ဒူးဆိုင်ကို၎င်းပယ်ရှား၍ဒီနေ့ကျွန်တော်တို့ရဲ့အတ္တတာအထက်မှာအဲ့ဒီပန်းတုံးတိုင်ကိုရောက်ဖို့ရန်အတွက်ပြေးနိုင်ဖို့ရန်အတွက်ကျွန်တော်တို့ကိုနှောက်ရက်တဲ့ဒူးဆိုင်တွေဝန်နေရှိတယ်အဲ့ဒီအရာကိုကျွန်တော်တို့မလုပ်ဖို့လိုလဲပယ်ရှားတဲ့ဒီနေ့ပယ်ရှားခြင်းဆိုတာကကျွန်တော်တို့ရဲ့အတ္တတာမှာ spiritual discipline ဝိညာဉ်မှာကျွန်တော်စီကံထားမှပဲကျွန်တော်တို့အစဉ်ပြေမှာဖြစ်ပါဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းဝိညာဉ်မှာဖျားလုတ်ပြီးမှပဲအစဉ်ပြေတဲ့ကိစ္စနော်အာမင်ကျွန်တော်တို့ရဲ့တမဖျားလုတ်ပြီးဖို့ရန်အတွက်ကျွန်တော်တို့ရဲ့အတ္တအထက်မှာလဲဆန္ဒရှိဖို့လိုအပ်တယ်ဒါကြောင့်နှုတ်ကပတ်တော်အထက်မှာပါပြောလဲမင်းတို့အလိုရှိစေခြင်းကလည်းကောင်းကျင့်ကြင်စီခြင်းကလည်းကောင်းသင်တို့အထဲနိုင်တဲ့စေတနာတော်နဲ့ပြုတ်ပြင်ပေးနေတဲ့သူကဖယားတခင်တော်တဲ့ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့တတတာမှာနော်ကျွန်တော်အလိုရှိတဲ့အရာအကျင့်ကျင့်ဖို့ရန်အတွက်ဘသူကပဲလုပ်ပေးတာလဲဆိုရင်စေတနာတော်နဲ့အဲ့ဒီဖယားကပဲကျွန်တော်အထဲမှာသင်အထဲမှာလုပ်ပေးနေတာတပိမဲ့ကျွန်တော်တို့တတတာထဲမှာကတော့
โอ้พยานทั้งตุตาตมีเดียอัตตาอัตเทอร์มาตั้งยัดจานเลยพยานจีซูปิวเดอสัพพยานปีเดสุลักโกยันจินเนสวาสนาชีเดตุเดพยานเนี่ยอัตุป้องพอปีมาตบโหตุปีมาจันโรอัตเทชิมบูการโรลูอัตตาบ่อเมนฮาเลลูยาเอเมนวิญญาณสัญญาสิกันบาจังทายาราเล นี่ตีเลยไปไงคนนี้สิ่งอัตุดวงพยายามเตะเนตโต้กังสวาโรไต่หลังจิ้งหัวงาพิวบีเจียโรแลงโกอสงไตเอาพิวบีย่องจีจินเตียโกส่งเสาบียักคูมาสาวีตมาตระฟูดีงาโพโตทาเลชีทูเนียนายแต่ยังจะพิเศษนอตุดีหัวตะเคียนพยาดีทูตระฟูโกงานายอเปิดอมุมีอาเมนเอริเทม่า ชิมปอลูกาตุยบัวอัตตาชะตันเคเรอุสาวตุปโยนีราดิจัมไปกาชิมปอลูมติเคนลีมาจีราเนตีลีเช่ามาตุบาปโยเลสุสุติยารออชิงยาวบีเอลุยีทาราอดีเวบาเลงาตีโรเมตุตีเรบาจองเลสุเรคามาตะเคนพยาเจ้ามุตุกาเอวันกิลิตยาเจ้ามุ พันสิจิขยันเลยชาวนาจิขยันปีมาน้องส่งตู้กูตั้งปุยันด้วยเฉียงยอดเมื่อสุดตุ้ดีเลยแต่ชาวตู้ยีไล่ละตู้ยัดตาพี่เด็ดตีหมอดีกูแต่ชาวโม่เลยงาตาเลยงาเก้าสอโรไต่หลังเจียวงาพิวบีนอชุดอมีดาสุดีจำไปกูตีเด็กข้าจามาเวไพ่สามาจีบุหมอบุนี่อัตชินซิงกูยัดอัตตาเทม่า นี่ได้อัตชิมบุยันจวยยี่จีเลยจำไปมาชีเรียวสาวกูเทปีมาลูกปีมาอัตชิมเสียวเบียวเต่าอัตชิมเสมาเบียบุที่นี่จุนโรยอัตตาอัตเทอร์มาตะเคียนพยาก้าตู้กูไรจุนโรตยาวจินสีแดงกูตู้กูไรปาปีจันเลสุเรคมาดีมาชิมปอลูกูไรเปียวเรสการมางาจวยเดตมาตระฟูดีตู้ทาเลชีเด ตัวมันตีขึ้นมาเปลี่ยวเลยสักการ์โน่ฉันนี่ตีเนี่ยจุโน่ยอัตตาเรามาพยายามไปเรื่อยสุกัดตีเรื่อยข้าจะมาตียาราเล่มหูตุเกรันจ์จ้ะมันตีขึ้นเอาตียาเรื่อยกิสานอ๋อจ้องยี่เลี่ยรีมีเรนอ๋อพยายามอยู่ยงไล่ยาบีเลยพยายามอยู่ยงจีบีอันเนี่ยเกตินเจมบอเปลี่ยวเสียบอจันเนี่ยกิสานเอเซซีบอช่วงนี้ราเป้พาลูยาเมียลูยาเมป้าเชียเม เกตินเจนตัวก็รักคู่เบ้ตะเคียนยิ่งสูงยงจีรานเนี่ยจนรู้อเป็งเยตัวเสียมาลูรอจับไปไหมตะเคียนพยาปีเร่สุลละยาบุยันตัวก็รอส่งเสียงไหนเนาะทีนี้จนรู้เยอัตตาอัตเทเรมาตะเคียนพยาก็จนรู้กูตูปีเร่ เกตินเจนสุเรคุณลุงจิงกูเป็นขันซาซีเจน่ามาหมดแล้วที่คิงยิสุก้าย้อนย้อนตั้งเสียตั้งเสียมายาวลาเรคมาบาปเยอะเลยตัวรูดีอับเปลี่ยนอัตตาลุยมีอะไรมาก้าทูดิพี่อัตตาเนี่ยพี่ส่งซีจิงอัตตาลุบปวดไปมั้งมาหอบอัตตาลุดเดือดสุระเกตินเจนยาละอับปิสิ่งจิมมาขันยาวเอราวเปล่าเอราตบาย นอกจากนี้ก็เปล่าเลยทูตพี่อัตเนปีส่งสิจ้าเอริยาก็พะหุบย่อเลยพยายามอัตเนจโนรุยอัตตาอัตเทอร์มาเจวะลาบุด้วยพยาก็อโลชีระฮาเลลูยาเราเวลาอย่างนู้นเสบีบะเต็มอัตเทมาพยายามอัตเนปีวะลาบุพยาโลชีระนู้นเสบีบะอาเมนแล้วเจ้า จโนรู้ยัดจัตตาเทมาจโนรู้กูกูมีบุตรเจ็บเจ็ดอะคูจโนอัตชินีรู้ตะเคียนพิจโนปีเรปันไหนจีลันเทมางาปีนี่ยัลละปอลัวรอเชนเนจีอารอลังกูอสงไตเอางาปีบีทีนี้จโนรู้ยัดจัตตาเทเรมาจีลันเทมาชินีเดตาตมีเดบะอาเม ตีปีบ่เต้หากางเกงสัญญาปีลันเทมาชีเดตาตมีโนตีปีบีบ่อเมน
Mamibane. The Jamo Chunoruye Atata Aterema Pilan Tema Shir Tatamidi Pitojo. Tini Chunrutio Chinsi Dine Edi Pilan Tema Balumu Chunru Pi Chamele. Ame Chunru Set Chia. Dine application in a don't check your gemari. Patamagaro Winyin Ayago Shumapa. Along won't come be bao. Amen. Winye ayago shuma ba. Bago pyojenale. Chano tibu lo ade. Winye ayasura. Chano roka ayam nyasine. Mamye yato. Tawara ayam yago. Chimien bote pyojen pchete. Lugali. Mamye yare kaisa. Sego muenzara. Okay? Mamye yare kaisa. Atwa be chano roba pile. Biamiara, alumiara, winye aya, ah, non kala, non kazi. Semuenzabu, Pachamule. Spiritual things, winye ayaga, akuchonuru kayane, mini yabime, mashibu, masemambulu, piolumiabuno, dabime, then winye lupite, so ye, winye nyesine, chin, then ye atatama, then the popolime. Amen. วิญญาณญัสสีเนี่ยจี้จรเราไม่เห็นได้ทุกข์ชาชินามาบ่งชี้ว่าสิเจ้าที่นี่จรเราอัตตชินนี่แหละคําจรเราอารมณ์อ่ะพยาธิคินปี้ได้เฉิงตะคู่แท้มาจรเราปี้นี่จ้ะตะแยจ่ายตินเลยเว้ดีโลกนี่ถั่วขวายมาจรเราแลถั่วขวายมาเว้เป้เฉิงถั่วขวามันเลยไม่ติตะใบแม้ไม่ถั่วขวาขึ้นมาพยาธิเกจรเราก็อควินยีปี้นี่แหละดีโลกมาอัตตชินสิมา จโนอนีเนจโนทခင်ပြေးစီခြင်းနဲ့ပြေးလံပန်းတုံးတိုင်းကိုจโนပြေးပြီလားဟာเลลูยาမန်ကန်စွာပြေးနိုင်ဖို့ရင်จโนတို့ဝိညာဉ်စီကံထားဖို့လိုအပ်ပါတယ်ဒါကြောင့်နှုတ်ကပတ်တော်ထဲမှာနစ်ကော 47ติยมันเนี่ยย่อรออย่ารู้ดิท่องราติยเอ้อเราเมียนมาสั่นโซ่แจ้งสาก็นี่อยู่ท่าละอย่างရှင်းลูกเมียนย่อได้อย่ากูอายุไม่ใส่เบเมียนย่อได้อย่ากูอายุไม่ใส่บาเนี่ยคราวนี้จ้ะจนเราไอ้เมียนย่อได้อย่ากูอย่างกูเวคุณน่ะเปาะปี้พี่เนาะจนเราก็หนอกเสร็จตัดแต่วนทุกข์ปี้ตัดแต่ดุสไรอเป็ดดิ จโนรุเยอัตตตาแท้มาจโนรุขวาฉะทาบุลวะเดไอ้ดิอะไรก็จโนรุกูทุกข์ปีดามีอะไรอะดาจองอะคูจโนรุกูบาเปียวนี่เลยสุดะคำว่าวิญญาณอะยากูชุมะบาสุรากะวิญญาณอะยาสุรามันเนยะต่อพยาธิคินเยผิดฉินก้องจีเมงล่ะฉับเปียวบ่มั้ย พระยะอัตตะจนเราเนี่ยกายญัสสิเนี่ยไม่เห็นล่ะไม่เห็นอ่ะตะบิเมยงจีตูเตี่ยวผิดล่ะได้อาคามายงจีตูเนี่ยอัตตะตามาพระยะอัตตะชื่อเลยสอติงคันกูคันษาได้อาเมนตะเยอัตตะอะเทเรมาพระยะเยอัตตะกูตินดีพระยะเยผิดไปจนสันดาชื่อสอพระยะเยอัตตะกายญัสสิเนี่ยจนเราไม่เห็นย่ารอจ้ะ จนรู้เลี้ยวชูยังบรูเบคันซายามเลยกูเบคันซายามเลยบรูเบชงเลยกูเบชงนะทีนี้ทับไปแม้วิญญาณยากูจนรู้ว่าตั้งบูท้าปีรอตะเคียนกูรู้ฮะจนรู้ยังอัตชินจิมพิเตโนทีนี้ตะเคียนอัตกูกูยังอัตตาเรามาสันนาชีเดโซยังจนรู้ก็วิญญาณยากูบาลูบุลวะเลยเนี่ยมาพิวปีมาตะเคียนปีเดอัตกู ยาอยู่บ่อั่วเป้ฮาเลลูยาแต่จังจโนรุหาเด้ญีย่าเด้อายุญีย่าเด้อายาโรกูอายุไม่ไส้เป้ไม่ญีย่าเด้อายาโรกูอายุไส้จ้ะเด้บ่าจ่องเลยซอยิญีย่าเด้อายากะขณะลีเป้ไม่ญีย่าเด้อุษาท่องราตีเด้ดีนี้ญัสสิเน่ไม่ญีย่าเด้เนาะพะยาเยอัตตะศีญจิ้นพะยาเยก้าวเม็ดจิ้นพะยาเยส่งเล่นจิ้นพะยาเยฉิฉิ้นขึ้นลุจิ้นนี่กะลีท่องมะระเนาะ
ဖျားသခင်ရဲ့ထံတော်ပါကနေအသက်ရှင်တယ်ဖျားထည့်ပေးတာကိုတင်လက်ခံရင်ရယူရင်တဘောတူရင်ထောင်ရတဲ့အတွက်ဖျားပေးလိုက်တာအဲ့ဒီအရာတွေကကျွန်တော်တို့ရဲ့တသက်တာမှာ part of my life ဖြစ်လာတာကျွန်တော်ရဲ့ဘဝမှာအစိတ်တည်တာအနေနဲ့ဖျားရဲ့အသက်ကတဖြည်းတဖြည်းတဖြည်းကျွယ်ဝလာအာမင်အဲ့ဒါပဲချိန်လဲဝိညာဉ်အရာကိုရှုမှတ်တဲ့အခါမှာ ကြည့်မြင်တဲ့အခါမှာဖြစ်လာတာကဲအတူတကွဖတ်ရအောင်တင်းတိုးအစင်းတော်ရဲ့စကြစင်းသွားခြင်းဒီမမြင်ရတော့ဝိညာဉ်အရာများမှမြင်ရတော့လောကအရာများတို့စကြစင်းသွားခြင်းပင်ဖြစ်သည်တခင်ဖျားပြန်လဲရယူခြင်းဒီကိုရောဤအတင်းတော်အာမြင်ရတော့အရာများမှမမြင်ရတော့အရာများတို့ပြန်လဲရယူခြင်းဖြစ်သည်အရင်ရှင်းတယ်မှာ အတင်းတော်ဆိုတာဖျားเจ้าကိုပြောတာမဟုတ်ဘူးနော်လက်ဝဲလက်ရောက်ပြောအတင်းတော်ဆိုတင်းကိုပြောတာနှုတ်ဆက်ပြီးတော့တင်းကိုပြောတာချာချာဆိုတာအတင်းတော်ဆိုကျွန်တော်ကိုပြောတာလေတင်းတော်ဟာအဲ့ဖျားရခင်ကိန်းဝတ်တဲ့ဘာဖြစ်လဲဘိမှန်တော်အတင်းတော်ဘိမှန်တော်ကျွန်တော်တို့တင်းကိုပြောတာ ကျွန်တော်တို့ဟာရယုံကြည်သူတွေစတင်သွားတာဟာတဲ့မမြင်ရတော့ဝိညာဉ်အရာများမှ spiritual things ဝိညာဉ်အရာဆိုမျက်စိနဲ့မှမမြင်ရအဲ့ဒီအရာကနေပြီးမှမြင်ရတဲ့အရာနောက်ကိုပဲလိုက်ရင်းလိုက်ရင်းနဲ့ဖျားကိုမျက်ွယ်ပြူသွားပြီဘယ်အရာနောက်ကိုလိုက်လို့လဲမြင်ရတဲ့အရာနောက်ကိုလိုက်လို့အဲ့လိုပြောလို့မြင်ရတဲ့အရာမလိုအပ်ဘူးကျွန်တော်မပြောပါဘူးချစ်တော်မိသားစု ဖျားဟာကောင်းမြတ်တဲ့ဖျားတနာတဲ့ဖျားဂျေစုပြုတဲ့ဖျားဖြစ်တော်ကြောင့်ဖျားသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မချင်းတရားတော်ကိုရှေးဥစွာရှာနှုတ်မထိုးအရာများကိုထပ်၍ပေးတော်မူလက်တည်းဒီနေ့ဖျားရဲ့နိုင်ငံတော်နဲ့ဖျားသခင်ကိုရှေးဥစွာရှာတဲ့သားသမီးတွေရဲ့အသက်တာမှာထိုးအရာစွာသင်ရှားစရာတောင်မလိုဘူးတဲ့နှုတ်ကပတ်တော်ထမပြောပြီးပြီငါထပ်ပြီးမှပဲပြီးမှာဟာလေလုယာဒီနေ့ကျွန်တော်တို့
ဖျားကတင့်ကိုကျွန်တော်ကိုကျေးဇူးပြုဖို့ရှိပြီးတာဘာမှကျွန်တော်တို့ပြောစရာမလိုအာမင်ဒါပေမဲ့အရေးကြီးတာပါလေယုံကြည်သူတွေစာစင်သွားတာကအော်ကြည်စမ်းမမြင်ရတဲ့ဝိညာဉ်အရာများမှမြင်ရတဲ့လောကအရာများတို့စာစင်သွားတာအိုးတခင်ယေရှုကျွန်တော်တို့ကိုပြန်လဲရယူပေးနေတော်ကြောင့်ဂျေဇူးတင်တယ်အာမင် ကဖျားရဲ့ရယူခြင်းဘယ်လိုလဲတခင်ဖျားပြန်လဲရယူခြင်းဒီကိုရောရဲ့အတင်းတော့အဲ့ဒါဘုရုပြောလဲယုံကြည်သူတင်းနဲ့ကျွန်တော်ပြောတာကျွန်တော်တို့ယုံကြည်သူတွေကိုတဲ့ညင်ရတော့အရာမှမညင်ရတော့အရာများတို့ပြန်လဲရယူခြင်းဖြစ်တယ်ညင်ရတဲ့အရာလောကထဲမှာပဲနှစ်ပါးသွားတာလေမိုးလင်းတာနဲ့မိုးချုပ်ထိဘာကိုပဲစိတ်ဝင်စားလဲလောကပြောလိုက်မယ်ဆိုရင်ဒီ 1 ထွာအတွက်ပဲဒါကြောင့်မို့ရှင်ပေါ်လူလည်းပြောတာပေါ့မင်းတို့ရဲ့ဖျားကဝမ်ဖျားပါเนาะခိုးတုံးကဓမ္မဟောင်းတုံးကတော့ရုပ်တုစင်တုတို့ပြောတယ်เนาะမင်းတို့အဲ့ဒီအရာကိုမရှိခိုးမကိုးကွယ်ရဘူးပြောတယ်ဒါကြောင့်ဂျေဇုတော်ကာလဒီတမတိရောက်လာတဲ့အခါကျတော့ပြောင်းသွားတယ်ယုံကြည်သူတွေเนาะမိမိကိုနိုင်တဲ့အရာဟာမိမိရဲ့တခင် ဒါကြောင့်အခုယုံကြည်သူတွေကဘာနိုင်တယ်လဲကိုကိုဒီဝန်တထွာအတွက်ကကျွန်တော်တို့ဖျားကိုတောင်အချိန်မပေးနိုင်လောက်အောင်ကျွန်တော်တို့ဖြစ်နေတယ်ဆိုရင်ဒါပါလဲတဝန်ဖျားလို့နှုတ်ကပတ်တော်ထဲမှာပြောတာဖေအရာကိုကိုနိုင်နေတာလဲပြောပါအောင်ပြောပါအောင်အပျော်ပါကကိုနိုင်နေလားအဲ့ဒါဆိုရင်အဲ့ဒီအပျော်ပါကတင်းရဲ့ဖျား ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဖခင်ခင်ပြန်လဲရယူတာကမြင်ရတဲ့အရာကနေမမြင်ရတဲ့ဝိညာဉ်အရာထဲမှာပြန်လဲရယူနေခြင်းဖြစ်ပါတယ်အာမင်ဟေဘရဲ့စနစ်နှစ်ထဲမှာဒီကွာဖတ်ရအောင်တင်းတုံယုံကြည်ခြင်းကိုအစအဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုကိုစိတ်စိတ်ထောက်ရှုကြကုန်ဟာ
တို့ခင်ဒီမိမိရှိနေထားတော့ဝမ်းမြောက်ခြင်းကြောင့်ကြောင့်ရှစ်ကြောက်တော့ရာကိုမမပဲလဝါကတိုင်နဲ့ခံပြီးမှဖိုက်ရားတခင်ရဲ့ပလင်တော်လက်ရတော်ဘက်မှာထိုင်တော်မူ၏အာမင်ဒီနေ့ကျွန်တော်တို့ရဲ့တဲ့မှာဝိညာဉ်ရာကိုရှုမှတ်ပါလို့ပြောတဲ့အခါမှာပလင်တော်ပေါ်မှာထိုင်နေတဲ့တခင်ယေရှုကိုကျွန်တော်တို့ရှုမှတ်ဖို့လိုအပ်တယ်တခင်ယေရှုခရစ်တော်ဟာတကြိမ်ထဲမှာခမည်းတော်ရဲ့လက်ရတော
Hallelujah. တပြိုင်တည်းမှာအပေါ်မှာရှိသလိုကျွန်တော်အထဲမှာလည်းရှိတယ်ဆိုတာမမင်းနဲ့ထပ်ပြောလိုက်မယ်ကျွန်တော်တို့ရဲ့အလယ်မှာလည်းကိန်းဝတ်တယ်ဗျာနှုတ်ကပတ်တော်အထဲမှာပြောတယ်အချင်းအရနိုင်တဲ့နှုတ်ဦးတော်ငါဤနာမကိုအမည်ပြုတဲ့သင်တို့အလယ်မှာငါရှိတယ်အာမင်ဒီနေ့ကျွန်တော်တို့အလယ်မှာရှိနေတာအခုဘာလို့ပြီးနေရလဲသခင်ရဲ့အသက်ကိုဖြန့်ဖြူးပြီးနေတာပြောပါမလဲဝိညာဉ်အရာဖြန့်ဖြူးပေးနေတာအဲ့ဒီအရာကိုကျွန်တော်တို့တံပိုးထားဖို့လိုအပ်တယ်ဆန္ဒရှိဖို့လိုအပ်တယ်အဲ့ဒီအရာတွေကျွန်တော်တို့ဘာလို့ရမလဲအဖို့ခပေးရတယ်အဲ့ဒီအရာတွေကျွန်တော်ဘာလို့ရလဲအနစ်နာခံရတယ်အဲ့ဒီအရာတွေကျွန်တော်တို့ဘာလို့ရတယ်အချင်းအစွမ်းဘန္ဒဒီမှာလာတဲ့အခါမှာကျွန်တော်တို့ကားစီးရတယ် MRT စီးရတယ်အဲ့ဒီအရာတွေတခင်းရဲ့ထံတော်ကနေမျက်မှောက်တော်ကနေတခင်ရဲ့ထဲ့ပေးတဲ့အရာရဖို့ရန်အတွက်တခင်ပေးတဲ့အချိန်အစွမ်းပန်တာအားလုံးကိုဘာလို့ရလဲရင်းနှီးရတယ်မြုံနှံရတယ်ဒီနေ့ကျွန်တော်တို့ကလေအင်္ဂလိပ်လိုပါပြော No cross no crown ကားရမထမ်းပဲနဲ့တရဖူမဆောင်ဘူးအနစ်နာမခံပဲနဲ့အတာမဆန်ရဒီနေ့ကျွန်တော်တို့ဝိညာဉ်ရေးရမှာဝိညာဉ်ထဲမှာဒီနေ့ကျွန်တော်တို့เนาะဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာခုနကျွန်တော်ပြောတဲ့အတိုင်းပဲဝိညာဉ်အရာကိုရှုမှတ်ဖို့စန္ဒရှိတာ ਨੇ တခင်ဖခင်ကိုယ်တိုင်ကလှုပ်ပေးတာကျွန်တော်တို့ရဲ့အသက်မှာစန္ဒမရှိတာတော့ကျွန်တော်တို့ရဲ့အသက်တာမှာဘာမှကျွန်တော်တို့ရဲ့အသက်တာမှာတခင်ဖခင်လှုပ်ပေးဖို့ဘာမှမရကျွန်တော်တို့ရဲ့အတ္တမှာစန္ဒရှိပြီးဟိဆိုရင်သူပဲလုပ်ပြီးတော့တာတေတင်တို့အလိုရှိစေခြင်းကလည်းကောင်းအကျင့်ကျင့်စေခြင်းကလည်းကောင်းတင်တို့အထဲ၌စေတနာတော်နဲ့ပြုပြင်ပေးနေတာကတင်တို့ရဲ့သခင်ဖရားတော်ဖရားသခင်ဖြစ်တယ်ဟာလေလုယာဒီနေ့ထုတ်ခင်တာကျွန်တော်တို့ပြန်လဲလဲလာဖို့အတွက်ပဲဖြစ်ပါတယ်အာမင်ကျွန်တော်ထုတ်ခင်ကိုကျွန်တော်တို့ကမျက်မှောက်ပြုတဲ့အခါမှာဘာဖြစ်တာသခင်ရဲ့အသက်နဲ့ကျွန်တော်တို့အထဲမှာခင်ကိုယ်တိုင်ဖြန့်ဖြူးပေးနေတာဖြစ်တယ်အတူတကွာဖတ်ရအောင်เนาะအဖြူရောင်စာရလေးကဲတင်းတုံးသခင်ယေရှုကိုစစ်စစ်ညော်ကြည့်တော့အခါကိုတော်ဒီသူ့ရဲ့ကောင်းကင်ဆိုင်ရာအသက်နဲ့စွန့်ရခွန်အားကိုကျွန်တို့ရဲ့အသက်တာထဲတို့ပို့လွတ်ဖြန့်ဖြူးပေးနေသည်သို့မှသာကောင်းကင်ဆိုင်ရာပြေးလန်းကိုညီကြီးပေါ်မှာအသက်ရှင်ရန်သက်ဆွမ်းနိုင်ပြီအာမင်သိပ်ပြီးမှအရေးကြီးပါတယ်ဒီနေ့ကျွန်တော်တို့ဟာမြေကြီးပေါ်မှာအသက်ရှင်ပြီးမဲ့သင်ကောင်းကင်သားဖြစ်တယ်ဆိုတာမမေ့ပါနဲ့ဖယားသားဖြစ်တယ်ဆိုတာမမေ့ပါနဲ့ကောင်းကင်ဆိုင်ရာပြည်လန့်ဖယားတခင်ခေါ်တဲ့ကောင်းကင်ယူပါယုံထဲမှာအသက်ရှင်နိုင်ဖို့မြေကြီးပေါ်မှာကျွန်တော်တို့အသက်ရှင်နိုင်ဖို့ရန်အတွက်ပြေးနိုင်ဖို့ရန်အတွက်ဘာလိုအပ်တယ်လဲဆိုရင်ဖုရားရဲ့အသက်နဲ့စွန့်ရည်ကျွန်တော်တို့ရဲ့အသက်တာအထယ်ထဲမှာဖြန့်ဖြူးပေးခြင်းပို့လွတ်ပေးခြင်းကိုခံယူဖို့လိုအပ်တယ်။အဲ့ဒီအရာကဘာလဲ။သခင်ယေရှုခရစ်တော်ကိုကျွန်တော်တို့မျက်မှောက်ပြုထိုသခင်ကိုမျှော်ကြည့်ဖို့အတွက်ပဲဖြစ်ပါတယ်။အာမင်။ထိုသခင်ကိုမျှော်ကြည့်ခြင်းအပြင်ကျွန်တော်တို့ရဲ့အသက်တာမှာကောင်းကင်ဆိုင်ရာအသက်နဲ့စွန့်ရခွန်အားကိုကျွန်တော်တို့ရဲ့အသက်တာထဲမှာပို့လွတ်ဖြန့်ဖြူးပေးနေတယ်။ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာတော့သခင်ကိုယ်တော်တိုင်အခုကျွန်တော်ရဲ့ဝိညာဉ်ထဲကနေအထက်ကနေကျွန်တော်ရဲ့ဝိညာဉ်ထဲမှာဖြန့်ဖြူးပေးနေတာ။ထပ်ပြောလိုက်မယ်။ကျွန်တော်ရဲ့ဝိညာဉ်ထဲမှာသခင်ကိုယ်တော်တိုင်ကအသက်ရှင်ပြီးနေဒီပုံလေးကိုတစ်ချက်ကြည့်စေချင်တယ်။ကြည့်ရအောင်။ကလူတယောက်ဖြစ်ပါတယ်เนา
Luha. But Tamau's own Yiji Zonga, Winyan Lucip Chiteso, Mamea. Jono Nagani Los Lysoya. Jono D. Winyan Lucip Chite. A Jono Tema. Say Shidi. A Jono D. Nye Moni Loto. Kana Tema. Kana Nini D. Era Lulo Cor. Ah, Jesus, then Lulo Cor. Lulo Pioyen. Then ye winyan go chankayen, erali, yo yo li pio lime. Tresan. Tresan a winyan ma babu. Tresan a babele dila. Say ne canave. A jump tresan o twachi. Through muila rekama, a low low me, some me. Ame, a low low me, some me, ame, a chain tayen. New poam me, me ton tawa da pu me dabe, bam shiro. Twachi. อัตไรสันลูกคนเตเนจโนก็เลยพยายามจะทำเนี่ยพันสิ่งจริงขยันเลยลูไอ้ลูเราพูดได้คำว่าจโนรู้บ้างเลยวิญญาณลูเสกพี่บอกไอ้ดิวิญญาณลูเสกก็จโนรู้ก็ทุชาสีละไอ้ละทุชาสีละไอ้ดิวิญญาณลูเสกก็บาลูโบเนียเลยผมว่าจีมีอาพี่อาทาร์เรมมีเนี่ย พยานก็อภิเษกขันบุพยาบาลมาเลยพยานเนี่ยเทบุพยานก็อภิเษกขันบุพยานก็เทวินบุเอ้าลูโลกคอร์ทีนี้จโนอเทมาจโนวิญญาณเทมาพยานเนี่ยอภิเษกขันจีพยานเนี่ยเทวินจีมีชีบุส่วนเต็มบุดูเลยกูไปพี่ แต่เกี่ยวอะไรแต่นกบัตรเทมาดีใจตัวอะไรแต่เจ้าที่นี่จโนรู้ยังจัตตาร์มาพยายามก็เอ็ดดูที่ยาวกูพันสิงเกเรก็ยิ่งเวชเนี่ยพันสินะเจ้าจโนรู้ก็ดีวิญญาณนี่พิมาพยายามเนี่ยดูอยู่เปล่าจโนรู้ก็เทวันบุตัวเย็บชิดเชนส่งเลี้ยงเจนกำมีเจนชิดเชนวันมีเจนยิ่งแต่เจนเจสุพิวเจนเสกเชนเจนเดชสาส่งเจน นุ่นยันเต็มมือจีกำกงจะอาลงอะไรดูอยู่เปล่าเทปีระเนาะดูอยู่เปล่าเทปีระแต่เจ้าที่นี่จโนรู้ก็ตะเข่งกูมีเมาพิวได้ขมามโยจีได้ขมาตะเข่งกูอายุพิวได้ขมาตะเข่งกูตุยอัตเนี่ยพี่เรศว่าเอราพิวระอาเมนที่นี้แต่เจ้าจโนรู้ยังจะตัดเทเรมาตะเข่งยังอัตกูพี่ขันยาได้ขมาโลกามาจโนรู้อัตเชนได้ขมาแต่ส่วนไหนเนี่ย Amen. Kaun kien sa ya pi la. Kuna pyo bi. Pa chong pi la. Su ya bu. Amen. Lu diya chek go toa ya. Chong. Chono ro winyin sa ya si kan ta jenga. Lu diya chek ga. Sikta ne tui ta go sisan pi shen ba. Pyo ba o. Okay. Kuna chono. Nene li pong piya ke. Kana ni wano. Da. Chambai go yin pa yo. Tene do. Zati bagadi sikta bo di. Ti jen chong pi yi. Winyan bagadi sik the body attention jian chao ni nying te jian chao phi yi roma shi chao abi no era ga recovery version ga osa totto li kaung le tu yi tha de osa de ma chano do ye atinyan ha de atwe ta po tha shi de kha ma te jin go phit si de english lo ga sik the body sik the ma tong mai shi de Eddie told my nigga, a jeji de ekiaga, genoria atinia, mine look call. Eddie minga a little young looted. Dininga, betuamale. Shopping mall tuamala, Panjan tuamala, beach tuamala, pure question where hilly walla tuamala, damamo a look tuamala. Atinianga, sumpia beer. Eddie atinia, jeji de. To be Eddie atinianga, pane paumi yetale. ตัวอีตาเนี่ยเป้ามีเยตาพี่ตีอยู่เลยดีท่านอ่ะทีนี้จโนรีอัตยังอ่ะตัวอีตาเนี่ยเป้าอะไรจีตีละตัวอีตาบาลเลยเซนเซสงาคูอาจารย์อันนี้อันนั้นยาตาอาทิตย์ตัวเอ็ดดิเซนเซสงาคูเนี่ยลูกนะจโนบาจานี่เลยพยาจ้าสิละจานี่เยล่ะบาจีนี่ด่าเลยพยาจีสิจินาโอจีนี่เยล่ะ Tapi macam orang ni, tapi macam orang ni,
Winyan Beggo, lay like their cacharo, Babsha Dwale. Now the Bongo Chibia, Dimajia. Dimaji, de Saint Temano, a Dinian Swashide, Kanzasi, Sanasi, Donku, Jono Mokwebiaro. Eddie Atinyanga, Duita Beggo, Baumi Yetapin, three geneno. Eddie Atinyanga, Winyan Beggo. Tashi lay there come up, Baumi Yerekama, Babsha Dwale, attention gene in Yetchin. Tachamuchonoruya, Winyan Lugali, Bagu Susan Yara lesson, Sego Susan Yare, Winyan Lusega, Kanago Susan Jene Atashin Yara. Amen. Eddie Kajama Kunachonrupio Redi, Jambaiga, a simpira. Dine di Jambaiga, Goya Atatarama, Atapilla Boyandre, Chonoro Balo Yale. Then Badu Leso, the Bobo Yare. Kali Chile, Chonoria Segali, Di Segali. Winyangala, Kunasiamale, Pio Bibino, Sabaima. Chonoru ye segali, Kansa segali. Winyangala, Tuita gala, Balu timle. No copatoga, Chonorugo, Tokchen quimpy lim. No copatole, no copatole, Saton Jimshi beganile. Alonga sati, Tuita gani belabu, she. Dini, Chonoru ye tatam, Arad Bopaulo. Kekombi, not good. Dima payan, tenido. Turbago, Soma, Pima, Gordon, Shondo to Mapiami, Chow, Go, go, Toyo, Nuxele, Shidi, Tiko, Go, Nasakoma, Pippar. Get Eddie's Galonga, Shimpolu to Pioris Galon Pippar. Do ye boa, Tata, Terema. Do Piame Lango, Sonda, Pire, Lupiore, Kama, Do Gordon. Su Yabo Yandre, Winnie by Sanya, Sikan Takera, Pure, English Lu Babiole. I strictly discipline my body. English lo no strictly discipline. Tu ye tui ta ko khana go de tin jet swa ne sikan tha de. Chuno ri ye ko khana lou chin ya lou, twa chin ya twa, sa chin ya sa, kae chin ya kae. Si me ka me ne atet shin ye apo ma ma ya bu, su ma ya bu, su ma ya bu. Saitan ne be khi twa, blo ma ma ya bu. ตาရှင်ปอลุเยอัตตะธรรมเนาะตูโกไรผิดตันแค่ได้อย่างโจนเราก็คู่จุยมวยนี่ล่ะทีนี้เราเนี่ยกูขันธ์น่ะตุยตากูขันธ์กูก็สตริกลีดิสซิปลินเลยล่ะดีเฉยหน่ายมางาเป็นมาชี้อ่ะมั้ยตินตี้กูตี้ได้วิญญาณหลุผิดเลยสุยดีเฉยหน่ายมาตินดีอลุมาเนาะตะโชดิก็ก็กิสสาไม่ใช่บาบุตินโนดิเยอไซเมนต์จ้างหมดตั้วนี่ยาได้กิสสาตะโชดิก็บาผิดเลยงวายกูเว้ยจี้ปีมาตั้วนี่ได้กิสสาด่าก็ไม่หุบเต็ม ตะบิเมติยาตาตะบิเดมาป่าวฮาเลลูยาแต่เจ้าตินชี้นี่ล่ะบ่อาเมนอาเมนเปียวจินเนี่ยอธิบายบาเลยทีนี้จนเราเนี่ยตุยตากูขันเอาบาลุบ่ล่ะแหละสตริกลีดิสซิปลินจนเราเนี่ยแต่มาสีกันทายามาบากาสีกันน่ะวิญญาณกาสีกันทายามาลูสิกกาสีกันลูสิกกาอุโซยามาซูซันยามาเอ้ออาเมนผิดเดแต่เจ้าว่าไอ้ลูเนาะวิญญาณลูสิกกา ကိုခန္ဓာဘာလို့ရလဲမိတ်ကစ်မိုင်းစလေးငါရဲ့ကျွံကိုဖြစ်စေတယ်အတိတ်ပဲပါလဲအခုယုံကြည်သူကလေဒီမှာကြည့်ယုံကြည်သူတွေကလေဒီဝိညာဉ်လူကလေစိတ်ရဲ့ကျွံဖြစ်နေတယ်ဝိညာဉ်လူကလေခန္ဓာရဲ့စိတ်ခိုင်းရကျွံဖြစ်နေပြောင်းပြန်ကြည့်ပြောင်းပြန်ကြည့်ဖြစ်နေစိတ်ခိုင်းနိုင်ကိုခန္ဓာကသွားနေတယ်တွေးတာကိုလောက်ခိုင်းနိုင်ဝိညာဉ်ကြီးကနောက်တကောက်ကောက်လိုက်ပါနေ ဒီနေ့ကျွန်တော်တို့ကိုဖျားတခင်ကဝိညာဉ်ထဲကနေအတက်ရှင်စေခြင်းနဲ့သွားစေခြင်းနဲ့လာစေခြင်းနဲ့အာမင်နောက်ဆုံးတာလေးနဲ့ညီကုန်ချုံမယ်ဖြေတော့အတူဝပြောကြအောင်ဝိညာဉ်ဘက်တို့လဲပြန်ပါအရေးကြီးဆုံးပဲဝိညာဉ်ဆိုင်ရာစီကံထားခြင်းတဲမှာဒီနေ့အကောင်းဆုံးကဝိညာဉ်ဘက်တို့လဲပြန်ပါဆိုတာဘာကိုပြောတာလဲရောမ14:4မှာတင်းနေတော့ဖျားတခင်ရဲ့ဝိညာဉ်တော်ဆုံးမပေးပြန်တော်မူမြတ်တော်သူ
ရှင်ဖျားရဲ့ ဝိညာဉ်တော်က စကားပြောတယ် ငါသားဒီချိန်မှာ ဘာလုပ်တဲ့နဲ့ မလုပ်တဲ့ဘူး ဘာပြုတ်တဲ့နဲ့ မပြုတ်တဲ့ဘူး ဖျား စကားပြောတယ် အဲ့ဒီ ဝိညာဉ်တော်ရဲ့ တွင်တင်ပေးခြင်းကို ကျွန်တော်တို့က လက်ခံရတယ် တဘောတူရတယ် ငါသားဒီချိန်မှာ မစ်ချီလန်းနေ ရက်တော့ တွားစရာလာစရာ ရှိပြီမဲ့ ရက် တခင်နဲ့ မွေ့လျော် ဝမ်းမြောက်ဖို့အတွက် တင်ရောက်ရမယ့်နေရာ ရှိတယ် တင်ဝန်ခံရတယ်
Amen. The John Winion Bero Lepianba, Lupio Kama Dini, Genoruye, a twin Winion Tema, the Machino. Di Genoruye, a twin Winion Tema, Brucile, Surekaja, Crito She. Crito, She Doja, Genorugali, Winion Tema, Crito Ne Genoru Winionga, the Lone Dua di Chinia. Genorua, Eddie Winion Tema, She did the King of Genoru, Cobo Luade, Kishu, Gorogo Luade. ကိုယ့်ရဲ့ခြေလမ်းနေမာနေပြီဆိုရင်သခင်ယေရှုကိုရောကိုလိုအပ်တယ်ကိုမဟုတ်တာပြောတော့မယ်ဆိုရင်သခင်ယေရှုကျွန်တော်ကိုရောကိုလိုအပ်တယ်ကိုဒေါ်ရထွက်တော့မယ်ဆိုရင်သခင်ယေရှုကိုရောကိုကျွန်တော်လိုအပ်အဲ့ဒါဘာလို့ရလဲဝိညာဉ်ဘက်ကိုလှဲတာဒီနေ့ကျွန်တော်တို့သခင်ကိုခေါ်ဖို့မမေ့နဲ့တော့သူသခင ဖျားကိုခေါ်တော့သူဟာတဲ့ ကက်တင်တော်မူခြင်းတို့ရောက်ရကြလက်တယ်ဒီနေ့ကက်တင်ခြင်းခံစားခြင်းနဲ့တာသမီတွေသခင်ဖျားရဲ့နာမကိုခေါ်ဖို့အရေးကြီးတယ်အာမင်ဒါကြောင့်ဒီနေ့ဝိညာဉ်ဆိုင်ရာကျွန်တော်စီကံတာခြင်းထဲမှာ ကောင်းကြီးမင်္ဂလာတက်ရောက်ပါစေအာမင်အလုခဏလေးမတက်ရပြီးမှစူတောင်းဤကုန်ချုပ်ရအောင်သန့်ကျူဂျီဇပ်သခင်ယေရှုကိုရောကိုဂျေဇုသင်ပါれဒီနေ့ကိုရောဂျေဇုတော်အားဖြင့်တာသမီတယောက်ဂျင်းစီတိုင်းကိုကျွေးမွေးတဲ့နှုတ်ကပတ်တော်အတွက်ချီးမွမ်းပါれကိုရောဒီတာသမီတယောက်ဂျင်းစီတိုင်းကိုရောကြားစီတာဟာရည်ရွယ်ချက်ရှိတယ်အကြံစီရှိတယ်ကိုရောကျွန်တော်တို့ကိုကိုရော အပြစ်ကနေခွင့်လွှတ်ခြင်းပဲပေးခြင်းတာမဟုတ်ဘူး။ငရဲကနေလွတ်ယုံပဲမဟုတ်။ကိုရောဖျားရဲ့ပြေဝခြင်းစုံလင်ခြင်းနဲ့တရက်ကြိုင်ကျွန်တော်တို့ကိုဆုလပ်ပေးခြင်းနဲ့ကိုရောဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါမှာဘလို့အသက်ရှင်ရမလဲဆိုဝိညာဉ်ပိုင်းဆိုင်ရာကိုစီကံထပ်တတ်ဖို့ယံဒီနေ့ကြွေးမွေးတဲ့နှုတ်ကပတ်တော်အတွက်ကြည်စုတဲ့နေ။ဒီနေ့ဝိညာ
아멘.